mingla washen, Mashlana Satya Ingani, Shuangwe Yangon Twin the Ninsa Lingo Disabi Mapia Bare, Uzadin Samedringaro, Pisonda Munema, Yzeli Matina Polite the Ninpia Bare, Isabila Barishen. Pisona Mune, Pianjani, Pidusa Uditanane, Nune Chigan Minya Uditanaro Buambi, Jama Janumia, Nuya di Jambayama, a Chango Josia, Donja de Sea, Shinjili Mazia. သုံးဆယ်ရှစ်ပြမင်္ဂလာတရားတော်နဲ့အညီနေထိုင်ပြုမှုတက်စေရန်ရွယ်ပြီးနွေရာသီចောင်းပည့်ရဲ့ရှင်ကြီးလိမ္မာတင်နန်းကိုမတ်လ 24 တင်နန်းအားစတင်ဖွင့်လှစ်ကြောင်းသိရပါတယ်အဆိုပါတင်နန်းကိုမြို့နယ်အခြေခံပညာကျောင်းများမှကျောင်းသားကျောင်းသူ60ဦးတက်ရောက်ကြကတင်နန်းကာလမှာမတ်လ 24 လူငယ်များအင်္ဂလိပ်နဲ့တရုတ်စကားပြောပညာများရရှိစေရန်ရည်ရွယ်ပြီးအခမဲ့အင်္ဂလိပ်စကားပြောနဲ့တရုတ်စကားပြောသင်တန်းများဖွင့်ပွဲကိုမတ်လ 25ပြည့်ကြကအင်္ဂလိပ်စကားပြောနဲ့တရုတ်စကားပြောသင်တန်းနီးပြားဆရာဦးတန်ဝင်းကစကားပြောသင်တန်းများသင်ကြားမဲ့ပုံစံများကိုရှင်းလင်းပြောကြားပါတယ်။သင်တန်းကိုကျောင်းသားကျောင်းသူ25ဦးတက်ရောက်ကြကမတ်လ 24 ရန်ကုန်တိုင်းဒေသကြီးတာကေတာမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆိုင်ဦးတီဌာနအခြေခံပညာဦးတီဌာနတို့ပူးပေါင်းပြီးမြို့နယ်ကွန်မြူနတီစင်တာခန်းမမှာမတ်လ 20 ရှိလာနစယနီမှာမတ်လ 20ရက်နေ့အထိ9ရက်တာတင်ရသောမှာဖြစ်ကြောင်းသိရပါတယ်။ဒီသတင်းကိုတော့စောင်းနှင်းဖြူကပေးပို့ထားတာပါ။ထပ်မံတင်ပြမယ့်သတင်းကတော့ခရမ်းမြို့နယ်မှာစားအုပ်စားဆောင်များလှူဒါန်းပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။ဆက်လက်ကြည့်ရှုကြရအောင်ပါ။ရန်ကုန်တိုင်းဒေသကြီးစားကြဲအမြကြီးကြဲရေးကော်မတီမှလှူဒါန်းတဲ့စားအုပ်စားဆောင်များကိုခရမ်းမြို့နယ်အတွင်းရှိရပ်ွက်ကျွာစားကြဲ
ကျွန်တော်တို့ရဲ့အခွင့်အရေးဝေကစာအုပ်စာဆောင်များလူရဲရခြင်းနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ကလူရောင်းဘက်သို့တရောက်လာကြတဲ့မြို့နယ်စာကြေးအများကြီးကြေးကော်မတီမှတာဝန်ရှိသူများနဲ့စာကြေးအနှစ်တိုက်တို့မှစာကြေးအမှုများကစာကြေးအမြောက်ဖွံ့ဖြိုးတိုးတက်ရေးအတွက်ဆက်လက်လှုံ့ဆော်သွားမယ်လို့လုပ်ငန်းများနဲ့ပတ်သက်ပြီးဆွေးနွေးကြပါရယ်အဒီနောက်ရန်ကုန်တိုင်းဒေသကြီးစာကြေးအများကြီးကြေးကော်မတ
ဒီသတင်းကိုတော့ကိုမင်းကပြပို့ထားပဲဖြစ်ပါတယ်ရှင်နောက်ဆုံးတင်ပြမယ့်သတင်းကတော့ဗဟန်လူတို့အခြေပြုဘဟုထဏကွန်မြူနတီစင်တာတွင်ဂျာပန်စကားပြောပြိုင်ပွဲကျင်းပတဲ့သတင်းဖြစ်ပါတယ်သတင်းအပြည့်အစုံကိုတင်ဆက်ပေးလိုက်ပါတယ်ရှင်နွေရာသီကြောင်းပေးရမြားတွင်ကျောင်းသားလူငယ်များဗဟုသုဒကျော်ဝါစီရဲ့ရွေကြဖြင့်ပြန်ကြားရေးနှင့်ပြည်သူ့စစ်တမ်းဦးတည်ဌာနရန်ကုန်နောက်ပိုင်းခရိုင်
နယ်အတွင်းမှအလဲတန်းဆင့်ကျောင်းသားကျောင်းသူ10ဦးတို့ကဆိုရှယ်မီဒီယာသုံးနာကောင်းတယ်နဲ့ဆိုရှယ်မီဒီယာသုံးနာမကောင်းဘူးစတဲ့ခေါင်းစဉ်များကိုမဲနိုင်ပြီးမဲပေါက်တဲ့ခေါင်းစဉ်များဖြင့်ရှင်းပြကြကြောင်းသိရပါဗျ။အဲဒီနောက်ဂျာပန်စကားပြောပြိုင်ပွဲမှာအထူးစုရရှိသူမောင်စေယာပထမစုရရှိသူမောင်ကျော်စိုးဒုတိယစုရရှိသူမောင်ခန့်လင်းနဲ့တတိယစုရရှိသူမောင်ဝနာထုံးတို့ကိုရန်ကုန်နောက်ပိုင်းခရိုင်မှူးနဲ့တာဝန်ရှိသူများမှစုများတီးတီးချင်းမြင်ပေးရကြောင်းသိရပါဗျ။ဒီသတင်းကိုတော့ဆန္နာမိုးကပေးပို့ထားတာပါ။
ရှင်ရန်ကုန်ရဲ့ရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။တချို့အားပေးခဲ့ကြပြည်သူများလုံးကိုကျေးဇူးထူးတင်ရှိပါရစေ။